မော်ဆရာဝတ်စုံကိုဘဝနောက်ဆုံးချိန်ထိယူသွားခဲ့သူတရုတ်တရဲကားတွေကမှနှစ်သက်ဆွဲလန်းကြတဲ့ပရိသတ်ကြီးများအနေနဲ့1980ကျော်ကာလလောက်ကနာမည်ကြီးခဲ့တဲ့မစ္စတာဗမိုင်းယားစကားများကိုယနေ့တိုင်ပြန်လည်ခန်းစားကြည့်ရှုကြရအောင်ပါပါအထူးသဖြင့်မော်ဆရာကြီးလင်ချမ်းရင်နဲ့တရုတ်တရဲမှချော်ချော်လေးတွေနဲ့အားပြိုင်မှုတွေသူတပည့်တွေတလွဲလွတ်သမားကိုမြဲခံရပေမဲ့နောက်ဆုံးမှာသူ့မော်ဆွမ်းနဲ့ပဲအနာယူနိုင်ခဲ့ပုံတွေဟာဒုက္ခေတုကာကအာရှတကွင်ဟိုလီတကျော်ဖြစ်ခဲ့တဲ့အထိအောင်မြင်မှုရရှိခဲ့ပါတယ်ရင်ချိုင်းရကွဲလွန်သွားတာကြာမြင့်ခဲ့ပြီးဖြစ်ပေမဲ့သူရကူခဲ့တဲ့တရေကားများဟာဆယ်စုနှစ်သုံးခုခန့်ကြာမြင့်ခဲ့တဲ့အတိုင်းရိုးမသွားဘဲကောင်းမြေကောင်းစေပါအားလုံးပဲမင်္ဂလာပါထော့မကစင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ရင်ချိုင်းရင်ကိုဟောင်ကောင်ကျွန်းမှာရှိတဲ့လန်ဂါဘုံလို့ခေါ်တဲ့ရမှာ1952ခုနှစ်ဒီဇင်ဘာလ29ရက်တရုတ်အယူရငကားနေမှာမွေးဖွားခဲ့ပါတယ်သူမိဘတွေကတော့တရုတ်ပြည်မှာကြီးရှန်ဟိုင်းမြို့ကနေပြောင်းရွှေ့လာတာဖြစ်ပြီးတော့ရင်ချိုင်းရတာသမီ6ယောက်နဲ့မှ3ယောက်မြောက်သားဖြစ်ပါတယ်လင်ချမ်းရဲ့မိဘတွေကအစားအသောက်ရောင်းခဲ့ပြီးတော့ဆင်းရဲကြပါတယ်။မိဘနှစ်ယောက်စလုံးကစားလည်းမတက်ကြပါဘူး။ဒါကြောင့်ဒေသရှင်သားလေးတက်စီခြင်းနဲ့လင်ချမ်းရဲ့မိဘတွေဟာသူကိုဟောင်ကောင်မှာရှိတဲ့ရှုံးနေဆိုစီရီရှင်မူလာတန်းကျောင်းကိုပို့ခဲ့ကြပေမဲ့လည်းစာမေးပွဲနှစ်နှစ်ဆက်တိုက်ကြာပြီးနောက်မှာတော့ကျောင်းထွက်ခဲ့ရပါတယ်။နောက်တော့သူ့အဖေကပီကင်းအော်ပရာစတိုင်ကားပြမှုကိုတင်ကြားနိုင်မှုအတွက်ချွန်ချွန်လို့ခေါ်တဲ့ဇက်အဖွဲ့စီသူ့ကိုအနှံလိုက်ပါတယ်။လင်ချိုင်းရဲ့ခန္ဓာကိုယ်ကြိုးစားနေပျော်ပြမှုကြောင့်မင်းကလေးနေရာကဝင်ရောက်ကားပြဖို့အတွက်တင် जा ပေးခြင်းခံခဲ့ရပါတယ်။ဒါပေမဲ့သူဟာစကားနားမထောင်တဲ့ကလေးတစ်ယောက်ဖြစ်တယ်လို့ဇက်ဆရာစီကမကြာခဏအတိုင်တော်ခံရပါသေးတယ်။နေ့ဝက်လောက်တင် जा ပေးတဲ့နောက်မှာတော့အများပြည်သူရှေ့မှာကားပြဖြိုပြဖို့သူရွေးချယ်ခံခဲ့ရပြီးပထမဆုံးကားပြခွင့်ရတဲ့ပြည်စပ်နာမည်ကတော့တဲတောင်ဖြူလို့အမည်ရတဲ့ပြည်စပ်ပါ။ Begin Opera လောကမှာ9နှစ်လောက်ကျင်လည်ခဲ့ပေမဲ့ပီကင်းအော်ပရာကိုလူကြိုက်နေလာပြီဆိုတာသူကသတိထားမိသွားတာကြောင့်ရုပ်ရှင်လုပ်ငန်းစီခြေဦးလှည့်ခဲ့ပါတယ်။သူအသက်19နှစ်အရွယ်မှာတော့ရှော့ဘရာတာစတူဒီယိုမှာစတန်တရုပ်ဆောင်နဲ့ကိုခံပညာနည်းပြဖြစ်စတင်တက်မွေးခဲ့ပါတယ်။ရှော့ဘရာတာရောက်တော့လေသူ့ရဲ့ခန္ဓာကိုယ်ချိုးစေကြောင်းအမျိုးသမီးနေရာကနေတခါတလေဝင်တရုပ်ဆောင်ပေးခဲ့ရပါသေးတယ်။အဲ့ဒီတုန်းကတော့လင်ချန်ရင်ဟာဟောင်ကောင်ဒေါ်လာ60ရပါတယ်။ဒေါ်လာ20ကိုသူ့ဆရာကိုပေးပြီးတော့20ကိုသူ့မိဘတွေကိုပေးပါတယ်။ကျန်တဲ့20ကိုတော့သူ့ကိုယ်ရီအတွက်မုတ်ဝဲပေးလေးရှိတာပါသူ့အတွက်ငွေပို့မရှိခဲ့ပေမဲ့လည်းအဲ့ဒီချိန်ကာလတွေဟာသူ့အတွက်ပျော်စရာအကောင်းဆုံးချိန်တွေပါလို့လင်ချမ်းရင်ကပြန်ပြောင်းပြောပြခဲ့ပူပါတယ်သူ့ရဲ့ဘဝမှာမမေ့ရနိုင်စရာခိုက်တန်တွေကတခုကတော့နာမည်ကျော်တရုတ်ဆောင်ဘရုစ်လီရဲ့ကိုယ်ရီလက်ထောက်ဖြစ်ခဲ့တာပါအဲ့ဒီချိန်မှာသူ့အသက်က19နှစ်ပဲရှိပါသေးတယ်လင်ချမ်းရင်အတွက်ဘရုစ်လီနဲ့လက်တွဲခွင့်ရပြီးတဲ့နောက်ကိုယ်ရီလက်ထောက်တင်မကဘဲနဲ့တွဲပတ်အရှင်ပညာရှင်အနေနဲ့ဘရုစ်လီရဲ့နာမည်ကြီးရုပ်ရှင်တွေမှာပါဝင်ခွင့်ရခဲ့ပါတယ်အဲဒီတော့ကလင်ချမ်းရင်ဟာဒေါသလေးထွက်လာမှုမကြာခဏရံမွဲတွေမှာပါဝင်လေးရှိတာပါဘရုစ်လီရဲ့တပိပော့ရုပ်ရှင်ရိုက်နေတော့မှရံမွဲတစ်ခုကြောင့်ရဲဘက်ခံလိုက်ရတဲ့အတွက်ဘရုစ်လီကိုယ်တိုင်ရဲစခန်းကနေအမခန့်နဲ့သူ့ကိုထုတ်လာခဲ့ရပူပါတယ်ဘရုစ်လီနဲ့လင်ချမ်းရင်ကြားရကဆက်ဆံရေးဟာခိုင်မာလာခဲ့ပြီးတော့ဘရုစ်လီကလင်ချမ်းရင်ရဲ့တာယာချင်းကစားပြောတတ်မှုပေါ်လေသဘောကျခဲ့တာပါဒါကြောင့်လင်ချမ်းရင်ရဲ့ရှိန်ဝါဟာတက်လာခဲ့ပါတယ်ဒါပေမဲ့ဒါရီဟာဘရုစ်လီတေဆုံးပြီးနောက်မှာမြင်မြန်ဆန်ဆန်ပဲပြောင်းလဲကုန်ပြီးတော့လင်ချမ်းရင်လည်းလမ်းပြောက်သွားပြန်ပါတယ်ကျွန်တော်တို့ကဖတ်တီမင်းသားလို့ခေါ်တဲ့ဟောင်ကောင်ရုပ်ရှင်မင်းသားဆမ်မိုအောင်ရဲ့စတန်ဖွဲ့မှာလင်ချမ်းရင်ပူပေါင်းပါဝင်ခဲ့ပြီးနာမည်ရလာသလို1982ခုနှစ်မှာတော့လင်ချမ်းရင်ဟာဟောင်ကောင်ဖလင်အဝတ်ကိုအက်ရှင်ဒါရိုက်တာအနေနဲ့ရခဲ့ပါတယ်လင်ချမ်းရင်ဟာ1985ခုနှစ်ထိတရုတ်ဆောင်ဖြစ်နေမဲ့တိတ်မကြီးသေးပါဘူးဆိုလိုတာကတော့ကျွန်တော်တို့အားလုံးသိကြတဲ့ဖုတ်တရက်ကမစ္စတာဗမိုင်းယားမထွက်ခင်ကအချိန်ကာလကိုပြောချင်တာပါအဲ့ဒီဇာတ်ကားလေးထွက်လာရောလင်ချမ်းရင်ဟာကမ္ဘာတလောတရုတ်ဆောင်ဖြစ်နေမဲ့ကြီးလာခဲ့ပြီးတော့စုတော်တော်များများအတွက်လည်းအမည်စရင်းတင်သွင်းခံရသူဖြစ်လာပါတယ်။ဒါအိုနက်ဆရာတနည်းအားဖြင့်မော့ဆရာဖြစ်သူ့ရဲ့ကာရိုက်တာကပရိသတ်တွေအကြားရေပန်းစားခဲ့တာပါ။သူ့ရဲ့တည်ငြိမ်တဲ့ဟန်မျက်လုံးမျက်ခုံကစားပြီးတရုတ်ဆောင်နဲ့ဟန်နဲ့တူဒါအိုနက်ဆရာဝတ်စုံနဲ့သူပုံစံဟာပရိသတ်တွေဆွဲမဖို့ဖြစ်လာခဲ့ပါတယ်။မစ္စတာဗမိုင်းယားရုပ်ရှင်ထွက်ပြီးတိတ်မကြခင်မှာပဲ Golden Harvest ရုပ်ရှင်ကုမ္ပဏီကအင်္ဂလိပ်ဘာရှင်နဲ့ပြန်ရိုက်ဖို့ကံလန်ခဲ့ဘူးတဲ့ပေမဲ့ဘာသာစကားခက်ခဲကြောင်မရိုက်ဖြစ်လိုက်ပါဘူး။နောက်ပိုင်းနှစ်တွေမှာတော့ကျွန်တော်တို့အားလုံးသိကြတဲ့ခုံဆွတ်တရေကားတွေဖြစ်တဲ့ Mr. Vampire 2, Mr. Vampire 3, သူကိုယ်တိုင်ဒါရိုက်တာလုပ်တဲ့ Vampire and Vampire, Magic of Bawi နာမည်ကြီးရုပ်ရှင်ဇာတ်ကားတွေကိုရိုက်ကူးခဲ့ပါတယ်။နောက်ပြီးတော့သူ့ရဲ့ကွဲထွက်တဲ့တာမန်ဇက်ကောင်ပုံစံနဲ့ဇာတ်ကားတွေရိုက်ကူးခဲ့သေးတယ်လို့အဲဒီဇာတ်ကားတွေမှာလည်းသူကကွန်ဖူကောင်းတယ်လို့တရုတ်ဆောင်ကောင်းတယ်ဆိုတာကိုလည်းပြသနိုင်ခဲ့ပါတယ်။မော်ဆရာဆယုတ်ကိုခုံမင်းတဲ့သူကခုံဆွတရေရုပ်ရှင်တွေအတွက်ဘတ်ဂျက်နဲ့ပါလာပေမဲ့ဆက်လက်ပြီးတော့တာဟိုနက်ဆရာဖြစ်တရုတ်ဆောင်ခဲ့သေးတာပါသူနဲ့တာဟိုနက်ဆရာပုံစံဟာခွဲမရအောင်လက်ပိုင်းကပ်ခဲ့ပြီးတော့လင်ချမ်းရအဲ့ဒီဇက်ကောင်ပေါ်လေတန်ရိုးစင်ရှိပုံရပါတယ်1995ခုနှစ်တွင်ဟောင်ကောင်ရုပ်ရှင်လုပ်ငန်းကြာစင်းနေပေမဲ့ ADV ကဗမာယ HB ရုပ်ရှင်အတွက်
ဟောင်ကောင်ဒေါ်လာတန်းနဲ့ချီတဲ့အနုပညာရှင်နဲ့ကမ်းလှမ်းခဲ့တယ်လို့သူကလည်းလက်ခံခဲ့ပြီးတော့တာဝန်မော်ဆရာဖြစ်ပါဝင်ရိုက်ကူးခဲ့ပါတယ်။ဗမာယာအစ်ဖက်ဇလန်တွေအောင်မြင်ပြီးတဲ့နောက်ဒုတိယဇလန်တွေကိုဆက်လက်ရိုက်ကူးခဲ့ရပြီးတော့အဲဒီဇလန်တွေကလည်းတရုတ်ပြည်မှကြီးဟောင်ကောင်နဲ့ထိုင်ဝမ်ကကြီးစုသူတွေတဟုန်တိုးတိုးတက်ခဲ့တဲ့အထိအောင်မြင်ခဲ့တာပါ။ဇလန်တွေတွေနဲ့အောင်မြင်လာခဲ့တဲ့သူဟာနောက်ထပ်ဇလန်တွေတစ်ခုကိုလက်မှတ်ထိုးပြီးတော့ပါဝင်ခဲ့တယ်လို့ MOS အတသင်းဆိုတဲ့ရုပ်ရှင်မှလည်းပါဝင်တရုတ်ဆောင်ခဲ့ပါတယ်။ဒါပေမဲ့ဒီဇာကဟာပရိသတ်တွေအတွက်ဝန်ထမ်းချင်းရသားကိုပဲပေးနိုင်တော့တာပါ။ဘာကြောင့်လဲဆိုတော့လင်ချန်းရဲ့တက်ရှိပုံရိပ်ကိုဒီစကားမှနောက်ဆုံးမြင်ရတာမလို့ပါပဲ1996ခုနှစ်မှာတော့ဗမာယာအစ်ဖက်ဇလန်တွေကိုတတိယကြိမ်ပြန်ထုတ်ဖို့စီစဉ်နေတဲ့ကာလမှာလင်ချန်းရဲ့ကျန်းမာရေးကြောင့်ခဏရက်ခဲရပါတယ်ဘာကြောင့်လဲဆိုတော့နေရှီလာများအရက်ကိုလွန်မင်းတောက်ခဲ့တဲ့ဒဏ်တွေကြောင့်သူဟာကင်ဆာရောဂါဆွဲကပ်နေခဲ့ပါပြီ1998ခုနှစ်မှာလင်ချန်းရင်စိတ်စစ်ဆေးမှုခံယူရတဲ့တရင်ထွက်ပြီးနောက်မှာတော့သူရဲ့အသေးကင်ဆာခံစားနေရတဲ့အကြောင်းကိုလူတွေကြားသိခဲ့ကြပါတယ်ဒါပေမဲ့သူကစေးရုံတက်ကူတာဖို့ညင်းဆန်ခဲ့ပြီးတော့သူကိုဖုံးဆက်ပြီးတရေမကြတဲ့မိတ်ဆွေတွေကိုလည်းကောလာဟာလာတွေမယုံကြဖို့သူကနားချသေးတာပါသူရဲ့မိသားစုတွေကတော့မှသူရဲ့ကျန်းမာရေးအခြေအနေကိုမပြောပေမဲ့သူရဲ့အနီးကမိတ်ဆွေတွေကတော့လင်ချမ်းရည်နေမကောင်းဖြစ်နေပြီဆိုတာကိုသတိထားမိခဲ့ကြပါတယ်သူမတည်ခင်နှစ်ပတ်လိုမှာတော့လင်ချမ်းရင်ကအမအင်ကိုပြောင်းနေခဲ့ပါတယ်အိမ်ပြောင်းသွားပြီးတဲ့နောက်သူရဲ့သားသမီးတွေမိတ်ဆွေတွေကိုလည်းအဆက်ပြတ်ထားတာကြောင့်သူဘလို့အခြေအနေရှိတယ်ဆိုတာကိုမသိခဲ့ရပါဘူး1998ခုနှစ်နိုဝင်ဘာလမှာတော့သူရဲ့ကျန်းမာရေးအခြေအနေဟာတော်တော်လေးကိုဆိုးရွားသွားပါတယ်။အသေးကင်စာရောဂါကသူ့ကိုအနိုင်ယူသွားခဲ့ပြီးတော့လူလဲသတိရတစ်ချက်မရတစ်ချက်ဖြစ်လာခဲ့ပါတယ်။ဒါကြောင့်မိသားစုတွေကစိတ်ထွေစားစီရင်ကိုပြောင်းရွှေ့ပြီးတော့သူ့တက်တာလို့တက်တာညာစ조사ကြပါသေးတယ်။ဒါပေမဲ့ကျန်းမာရေးအခြေအနေကတဖြည်းဖြည်းဆိုးရွားလာခဲ့ပြီးတော့အသေးကင်စာရောဂါကနောက်ဆုံးအခြေအနေကိုရောက်လာခဲ့တာကြောင့်သူ့ဘဝနောက်ဆုံးအချိန်ဟာနှီးကပ်လာခဲ့ပါတယ်။အဲဒီလိုအခြေအနေတွေကြောင့်1998ခုနှစ်နိုဝင်ဘာလ6ရက်ကနေ9ရက်ကိုကူးပြောင်းကစားမနက်ပိုင်း12နာရီခွဲအချိန်မှာကျွန်တော်တို့ရဲ့ချစ်လာသောတရုတ်ဆောင်လင်ချန်းအားစိတ်ထွေစားစီယုံမှာကွဲလွန်နေစာရောက်ခဲ့ပါတယ်။သူကွဲလွန်တော့သူ့အသက်က44နှစ်ပဲရှိသေးတာပါ။လင်ချန်းရဲ့နောက်ဆုံးဆန္ဒအရသူ့ရဲ့အတူပါကိုအချင်းချင်းချင်းမခဲ့ပြီးတော့သူ့မိသားစုရဲ့သူရင်းနှီးတဲ့မိတ်ဆွေတွေရဲ့သူ့ရဲ့ကြောင်းနေဘက်တငယ်ချင်းတွေကိုဖိတ်ကြားခဲ့ပြီးဗုဒ္ဓဘာသာထုံးတမ်းစင်လာနဲ့တူအတူပါကိုချင်းမခဲ့ပါတယ်။သူရဲ့အကောင့်ထဲမှာတော့လင်ချန်းရင်ရဲ့အမှတ်တရတစ်စိတ်ဖြစ်တဲ့မော်ဆရာဝေယုံရဲ့သူ့အကြိုက်ဆုံးမျက်မှန်ရည်ကိုထည့်ပေးလိုက်ပါတယ်။မမျှော်လင့်မဲအရွယ်ကောင်းမှလူလောကကိုနှုတ်ဆက်ထွက်ခွာသွားတဲ့လင်ချန်းရင်ကြောင့်ကဘာတွင်းကသူ့ရဲ့စကားတွေကိုမလွတ်တမ်းအားပေးခဲ့တဲ့ပရိသတ်တွေဟာအထူးကြေကွဲဝမ်းနည်းခဲ့ရပါတယ်။တရုတ်တရားတွေကိုနှိမ်နင်းရမှာဟာသဆဆန်အကွက်ဆန်းတွေကိုတုံးတက်တဲ့မော်ဆရာကြီးလင်ချန်းရင်ရဲ့တရုတ်ဆောင်မှုတွေကိုကြည့်ရှုဖို့သူတိုင်းကြိုက်နေတတ်ကြပြီးသူရဲ့မစ္စတာဗမာယားဟာလည်းယနေ့ထက်တိုင်အောင်မြင်နေစေဖြစ်ပါတယ်။